ဒီပိတေガဒါရဓမ္မဘာနာဂารိကကျေးဇူးတော်ရှင်မင်းခွန်းဆရာတော်ဖျားကြီးဗတ္တနာဝိစိတသာဒါရဘိယန္တယေတာစီရင်တော်မူအပ်သောမဟာဗုဒ္ဓဝံဒုတိယတွဲစာမျက်နှာ၄၆၃မှ သတ်တင်ပြီးတော့ပူဇော်ပါ့မယ်ထိုအခါဣမဝတ္တနတ်မင်းသည်ဘုစင်းရဲ့ ਨੇ စတ်သည်ဖြင့်မိမိမျိုးများယောက်သားချက်ကိုညက်စွာဘုရားကအာယတန12ပါးအစွမ်းဖြင့်အချင်းခြုံ၍ မမြဲ့ထေကြာတော်မူချက်ကိုကောင်းစွာကြွေးပြမှတ်မှတ်သားနိုင်၏သူမြတ်စွာဘုရားထေကြာအသည့်အရနာတရားဤတေယုတ်သဘောကို၎င်းသူအရနာတရားဤစန့်ကျင်ဘက်သဘောကို၎င်းသိလိုရကအကျဉ်းအဖြစ်တွင်ဝတ္တရာဝိဝတ္တတရား ຜູ້ສ િય ຕ ਿਆ ນେວຸກິນຍາຕ ਿਆ 2ພາໂອເມມຍຍောက်ຖາໂລຕະພຽງກະດະມານດາឧបາດານັງຍັດລະໂລກໍວິຫິນຍະຕິເນຍານາໂປສິດໍຢູ່ຫີກະຕັນດຸກຂາປະມົກສະຕິພະນາຈີມາຣາມຸດໍຍັດສາພະຍາ သတ္တုလောကဝိညာတိဟု၍ကြာတော်မူကျဲအရာအကျင်တရား6ပါးကိုရှိလတ်တော်လူ납ပြဘာတ္တဝါအပေါင်းသည်ပိမံနွမ်းနယ်ရ၏တတ္တဝါတို့ပိမံနွမ်းနယ်ရအကြောင်းဆွဲယူအပ်တော်ထုတရား6ပါးဟုသည်အပေပါနီ သန္ဒရာဝတ်ဖျောက်ကြောင်းတရားကပေပါနီအပေတိုးတော့ချင်းရအဖျင်းသန္ဒရာဝုဒုကမှာလွမြောက်ရပါတည်းသန္ဒရာဝတ်မှတွျမြောင်းကြောင်းတရားကိုမေးမြှောက်ထားတော့ရှင်တော်ဖះသည်အကျွန်ုပ်တို့အားဖြေကြားတော်မူပါလောဤတို့ ေမဝဒ္ဒနမင်းကဒုက္ခသစ္စာနဲ့မဂ္ဂသစ္စာတို့ကိုသရုပ်အာဖြင့်ထင်ရှားဖော်ပြ၍၎င်းသ ሙ ရိယသစ္စာနဲ့និရောဓသစ္စာတို့ကိုထင်ရှားမပြမှု၍၎င်းသစ္စာလေးပါးနဲ့စပ်၍အမေဘု္ဇာပြဒနာကိုမေးမြှောက်ထားလေရင် นะสวาพยาติโหีมวตนะมินเมชｮอัตตอนี้อတိုင်းเมฉีจารอมูลุยะกาปินสะกามากุณาลกิมโนสัทธาปเวทิดาอิธะสันดาวิราจิตตวะอินนุดุกขะปมุสติหุโดกาฑาโหจารอมูลีติอะเถบเฆกา ဒဂဟိမဝတ္တနမေဒုက္ကဋ၌စိတ်လင်း၆ခုမြောက်ရှိကုန်သောအစင်အတာအနတ်အယတာအတွေ့အထိဤကမဂုဏ်၅ပါးတို့ကိုငါဖျားထင်ရှားဟောပြအပ်ကုန်ပြီဒဂဟိမဝတ္တနမေဤာန၃၂ပါးဒုက္ခသစ္စာဝတ္တရားအစုနာယိ တနာစန္ဒဟူအကျွင်းမဲ့ပယ်ရှားဖြစ်စီရမည်ဤသို့ပယ်ရှားဖြစ်စီ၏ဤနည်းဖြင့်ဝဆင်းရက်မှလွမြောက်ရပေ၏ဤသို့လည်းသစ္စာလေးပါတရားကိုအတွင်စကားသာအနိအဖင်အပြည့်အစုံပါဝင်သောဤကာတာဖြင့် နတ်စွာဖျားသည်တန္တရာဝတ်မှလွမြောက်ကြောင်းဘဂင်ရှိပါတိဟုသောနေညာတရားကောင်းကိုကြတော်မူပြီလေရင်တဖာထိုနေညာတရားကောင်းကိုဖြင့်ကိုတော်မြတ်မင်းဆတော်မူလိုသောတဘာဝနိရောဓိစကားအစဉ်ဖြင့်အခါဤမှာမင်းကြားတော်မူပြီလေရင်နောက်ဆုံးအချုပ် นีโกอุตรมุโลยะกาเอตังโลกัตตะเนญานังเอกาทังโอยัตตะตะทันเอตังโออหะเมขามิเอวันทุกขาปโมษติหุโดอีกาถาวุโหจารอมุเปญอิอะเถบะกาดายกาเฮมาวะตะนะเมตินตุอางาพะยาติ ကာမတ္တရူပတ္တအရူပတ္တဒီဟုသောဒေတာဒုက္ခတင်္ခါရလောကမှာလွံ့မြောက်ចောင်းဖြစ်သောមគ្គិញា៎នេះន ਿਆ ណត ਿਆਉ អម័នအတိုင်းហោចាអបិវិဤទុមគ្គិញា៎ត ਿਆ លានចောင်းភិនតាលិយេតន្តរោវុទុខៈမှာលွံ့မြောက်ណាញ់ចាយី အချာလွမြောက်ရံဏီလာမရှိသောကြောင့်ဒီမကင်ရှစ်ပါးတရားကိုဒါလျင်သန္တရာဝုမဆွမြောက်ကြောင်းဉာဏတရားကောင်းဟူ၍တင်တို့အာငါဖရာဟောကြားမြည်တာဖြစ်ဤတဏီဤဒုမကင်ရှစ်ပါးတရားလမ်းကြောင်းဖြင့်ဒါလျင်သန္တရာဝိတုက္ကမှာလွမြောက်နိုင်ကြ၏ အခြားလွမြောက်ရံနိလာမရှိတော့ကြောင်းအော်မက်ဖိုလ်ကိုရပြီတော့တင်တို့အာအထက်အထက်ဖြစ်တော့မက်ဖိုလ်ကိုရချင်းရောက်ချင်းခါလေဣမကင်း7ပါးတရားကိုသာလေးရံတန္တရာဝို့မပြောင်ကြောင်းနေညာဏတရားကောင်းဟူ၍ငါဖရာပေါ်ကြားမိတာဖြစ်ဤဒီတို့လေညတ်စွာဖရာသည် ရတ္တဖို့အထွတ်တတ်သည်ဖြင့်တရားဒေသနာကိုကောင်းစွာပြီးဆုံးစေလေသည်ဝေဒနာဤကုန်သုံးလတော့အခါတာတာဂိရိနမင်းနှင့်ဣမဝတ္တနမင်းနှစ်ဦးတို့သည်နောက်ပါအချာရဏဘလူးပေါင်းတထောင်တို့နှင့်တကားသောတာပတ္တိဖွို့၌ဒီကြလေကုန်ဤထိုအခါဣမဝတ္တနမင်းသည် ວິ່ງໂປກະຕິກະເປັນຕ ਿਆ ດໍໄນຍຸດິເລ້ຊາຕຸຜິດດິພຽງຍະຄຸອະຄາດໍດາບະອະລິຍາອະພິໄນຕີ བྱ ັນຍະກາຍະສໍພະຍາທະຄິນຫີ້ຊ້ານຈେດອະເນດດານິພິຊົນທີ່ຕຽາເດດະນາກູຈາກນາຍາຈິດໄນລຸນສວລຸນສວາມະຍອງແຍຕິມະໄຕນຍະກາຍະສໍພະຍາກູຕິກະບູມິຕຽາ အတိက भूमी တရားနှစ်ပါးကိုမေးမြလိုရကာကောတုဒ္ဒရတိဩဃာကောဒတရတိအာနဝံအပတိဋ္ဌိအနာလံပိကောဂံပီနေတိတတိဟူသောဂါထာကိုယွတ်စုကြောက်ထားလည်ဤအဘိဗေကာဘုန်းတော်ကြီးမတော်မူတော့မြတ်စွာဘုရားဤလောက၌ အဘေဒုဒ်အကျင့်ကုန်နှင့်ပြေဆောင်သောသူသည်ဩဃ၄ဃရေပြင်ချမ်းကိုကူတန်းနိုင်ပါသည်ဤလောက၌အဘေဒုဒ်အကျင့်ကုန်နှင့်ပြေဆောင်သောသူသည်အပြောကျယ်လျက်နလက်နက်စွာသန္တရာတိဟုသောတမုတ်တရားကိုကူးနိုင်ပါသည်အောက်ဖို့ဖြင့်လဲသောတ္တိယမရှိ အတဲ့ဖို <c oughs> <c oughs> ့ပြင်လဲဆွဲတွင်ရာမရှိပဲနဲ့နှဲ့လဆွာတန္တရာဓိဟူသောတမုတ်နေရာ၌မနစ်မွန်း čan သာဇာတိနေသောသူသည်အဘဲသူပါနီးသောကာညဆွာဘုရားသည်အမေကာတာခြေထွက်ဖြင့်မင်းများအသည့်တိက္ခာဘူမိတရားကိုခြေချတော်မူလောသည်ဖြင့် တပ္ပတာသီလတံပနောပြညာဝတုတမဟိတောဣဇဒ္ဒစေင်ဒီတတိမာဩဃတရတိဒုတရာဘုဒ္ဓဂာဓာဟူမိတ်ဆူခီကြတော်မူလိအတိဘေကာဒါယကဧမဝတ္တနမေအချင်းယဟန်တိအတ္တကိုပင်ဆွံ့ရစေကားမူ တေခါဖို့လွန်ကျူးမှုကိုမပြူပဲထိမ့်သိंစောက်လျှောက်လေရေခါခတ်တဲ့တီလာနှင့်ပြေစုံဤဒေါဂီလောကုတ္တရာဉာဏ်အထူးနှင့်လည်းပြေစုံဤဥပစာရဒမာတိအပ္ပနာဒမာတိနှင့်လည်းပြေစုံကာကောင်းစွာပြီးကြည်ဤ नीय ကိသတ္တခေါ်တော့မိမိယုတ်နခန္ဓာတရား၌ ၎င်းအာရိတ်သုံးပါးတို့တင်၍ဝိပဿနာဉာဏ်ဖြင့်အဖန်ပါချုပ်လေ၏ချုပ်လေရှိ၏ထိုတိက္ခာသုံးပါးကိုအမဲမပြပြုကျင့်အောင်ရွဆောင်နိုင်သောတတိယညနှင့်လည်းပြည့်စုံ၏ထို့သောဒီလာသမာတိပညာတိက္ခာသုံးပုံကျင့်ရင်ဆုံးသောယဟန်သည်ဒါမန်လူတို့ ကုမြောက်နိုင်ခဲ့တော့ဩဃ၄းရေပြင်ခြင်းကိုကုသနိုင်ပြီဟုဆိုလိုသည်အစ်တို့များဆောဗျာပြည်တိကဘူမိတရားကိုဖြစ်ကြာတော်မူပြီပြခုအခါအတိကဘူမိတရားကိုဖြစ်ကြာတော်မူလောတဖြင့်ဝိရတ္တကာမတိညာယသဗ္ဗတန်ယောဇနာတိကော นันติภาวะปริคคิโนตောกำปิรีนติติฏิหุตောกาถาโกเมษูฉิจารอมุลิยิอธิเบกะดายกาเฮมาวะตะนมิอจินตุติโอตุกามะโต၌တွေ့တာတတ်မဲ့တော်တဏှာနဲ့ရှင်သောတင်ညာတရားအလုံးတို့မှာ အမြစ်ပြကျောင်းကျင်းချင်းဖြင့်ရှောင်းကျင်းပြီးဖြစ်ပေ၏။မလေးပါးဖြင့်တောင <c oughs> ်းစဉ်၁၀မြို့ညွန်ရှေကျိုးကိုပယ်ချိုးလွန်မြောက်ပြီးလေဖြစ်ပေ၏။နန္ဒီခေါ်သောတဏ္ဍာ၃ပါးဘဝ၃ပါးတို့၌လဲဘဝ၃ပါးတို့လည်းအကြွင်းမဲ့ကုန်ခန်းပြီးသူဖြစ်ပေ၏။ ဒုဒုဒဂုံကျေးစုနှင့်ပြည့်စုံသောညာနာပို့ကိုသည်အောက်အဖို့ပြင်လဲထောက်တရားမရှိအထက်ဖို့ပြင်လဲဆွဲ gain မိတွေ့ရာမရှိပဲနနဲ့ကျွမ်းလာစွာသန္တရာဓိဟုသောတမုတ်တရား၌မနှိမ့်မြုတ်သောသူမြည်သည်သူမြည်ဤဟုဆိုလိုသည်ထိုအခါအေမဝတ္တနတ်မင်းသည် မိမိတံငေချင်းတာတာ గిరి ณတ်မင်းကို၎င်းနောက်ပါအချံယာณတ်ဘလုတထောင်ကို၎င်းကြိရှိ၍ညစ်သက်ဂျေနတ်အာယဝံမြောက်ကပေါ်ပြလက်တတ်သောငါအခတာတို့ဖြင့်ယသော်ဘုရားကိုညစ်လူအာယကြီးမွန်းပြီလေမိမိတံငေချင်းတာတာ గిరి ณတ်မင်းပါအချွေယံပရိတ်သณတ်ဘလုပေါင်းတထောင်နှင့်တကွာ โยธีเมญโนชิกโคจยิมีมิเนยาทานะตุปยันตวาลิอิทุฎิวนนางาขาฑาโรหุติกาเตกัมพีระปัญญานิปุณณัตถะตัตถิงอะเกญสนังกามาวะเวอัตตัทธาตัมปัตตะถะตัพพะติวิปมุตตาเดภเปติกมะมานามะเหติ ဝန္တောတံင္ေချင်းကောင်းအိုနာပောင်းတို့ဂာမီရပညာနေနယ်လစွာခန္ဓာသာတော့တရားတို့၌ခွဲခြားသိဖြာသိမြင်တတ်သောဉာဏ်ပညာနှင့်ကောင်းစွာလောက်လို့ပြေဆုံးတော်မူထသောဏိပုဏ္ဏတတသိတိမ်ွေတော်ပညာရှင်တို့ထုတ်စဉ်မေးမြန်းအပ်သည့်ပြဒနာဤအနက်ကိုပြည့်ပြည့်ကုန်စင်အမှန်တိုင်းသိမြင်တော်မူထသော အဂိဉ္စဏံဂာဂဒေါတဘောမာနနှင့်ဒုမဒိဋ္ဌိဒုစရိတာကိလေသာဟုပညာခုနှစ်မျိုးကြောင့်ပညာခုနှစ်မျိုးကြောင်းကြမှုတရားစိုးသို့ဇိုးစင်းမြရှိတော်မူထသောကာမဘဝေကာမနှစ်ပါဘဝသုံးပါတရားအဆုနိုင်အတ္တတံညိကတွေ့တာချင်းကျင်းတော်မူထသောသဗ္ဗတိ ขันดาอายตนะสติผ่องผ่องขัตสิ้นดออายุไนวิบมุขตาสันตรากะอน่านอพเภกင်းแต่เพียงရှင်းရှင်းลดတော်မူကြည်ถะတော်เดิบิปฏิเทมะภတ်ชิพผ่องเดิบ္ဗလမ္မာတော်ไนกมะมานาอဖန်ภาวน์ษาဈิญญัญจั่วတော်တော်မူนัยถะတော်มหิเถยอิเล็กขန္ดา သာဒီဂျေစုဘုံအထူးကိုစီဘူးရှာမိလက်ကြောမူပြိထတော်တာသူဃောရမຫນွယ်ພາလက်စွာဖရာခုပတ္တဒမျက်မောက်ထင်းထယ်ဖူမြင်ကြဂုံလောနိအနောမမနာမဒီပုဏ္ဏဒတ်ဓာတေပညတဒါကာမလေယီအတ္တဒါ တပ္ပတ္တသဗ္ဗဝိတုံသူမေတ္တာအရိယပတိကမမာနံမေထေတိဘုံတော်တန်ငယ်ချင်းကောင်းဥနာပေါင်းတို့အနောမနာမမလျော့လျော်သောဘုန်းကျေးဇူးတို့ဖြင့်ជីကျူဟောဟာသမ္မာတံဗုဒ္ဓစသည့်ပြန့်ပြူးအမြည်ထူးရှိတော်မူထသောနိဗုဏ္ဍတတ္တိတိမ်မွေသောပညာရှင်တို့ထို့စဉ်မေမြတ်အပ်သည့်ယသနာဤအ내ကူ ပြည့်ပြည့်ဂုံစင်အမှန်တိုင်းအတိမြင့်တော်မူထတော်ပညာတရာပညာရာကြောင့်အကျင်ကောင်းကိုညင်ချောင်းတာရာဩပြကားဖြင့်ပညာအထုကိုခြံပြူပေဝေတော်မူထတော်ကာမလยีဒဏ္ဍဋိဋ္ဌိတို့ဖြင့်ဆွဲကြီးတတ်မြရာကာမဝဋ္ထုအဆူစု၌အတ္တတံငါငါဥစ္စာဒဏ္ဍဋိဋ္ဌိကန့်ညှင်းကိန်းတော်မူထတော် တဘာဝီတော်ခတ်သိမ့်သောတရားကိုတိုင်းခြားတိမြင်တော်မူထသောသူမေတာတာဝေညုတညာဉ်ဤအခြေခံပါရမီညာန်လည်းကြည်တော်မူထသောအရိယပတိဖလဒသမဘခမတွင်ညောင်းအရိယလမ်းကြောင်း၌ကမမာနာခြင်းရသမျှဝင်စားကြွသွားတော်မူထသောမ혜တိတိလက်ခန္ဓာ သတိကျေစုဂုံအထုကိုစီဘူးရှာမိဒီကြတော်မူပြထတော်တာဘုဂောရမံွယ်ဖားမျက်စွာဖရကုပတ္တထမျက်မှောက်ထင်းထင်းဖူးမြင်ကြကုန်လောသုံးသူဒိဋ္ဌဝတ္တနောဣဇသုဗ္ဗဘာတာသူဟုတ်တိတံယအတ္တတာမံတံဘုဒ္ဓံဩနတေညမနာတံ ဘန္တောတံဃေချင်းကောင်းဥနာပောင်းတို့မယံငါတို့သည်ဩနတိန်နာဩဃလေးကံညီပင်ချံကိုဥဒလုံမြောက်တော်မူပြီးထသောအနာတောလေးပြာအတောပွာလျော့ကုံခန်းတော်မူပြီးထသောတံဗုဒ္ဓာမြတ်စွာဘုရားကိုယံရတ္တမအရှင်ចောင်းအာဒတာမကံကောင်းထောင်းမှမပူရအောင် ဒိဋ္ဌထင်ထင်ဖူးမြေရကိုဤတသမာထို့ကြောင်းငောငါတို့ဤအစ္စယနေ့ဒိဋ္ဌမျက်စိအာယုံတွဲကြဖူးမြေရခြင်းသည်သူဒိဋ္ဌရတနာနုဒရိယအခွင့်ကောင်းရ၍ကောင်းလာတော့ဖူးမြေရခြင်းသည်အဟောတိတဝချစ်ခဲ့လी၏တကားဘာဗတာနနေ మో တောက်အချင်းတို့ရောက်ရခြင်းသည်လဲတုပ္ပဘာတာ အပိက္ခသိငင်းငိမ့်လွန်မြောက်ကောင်းသော మో သောချင်းသည်ဟောတိတဝါချစ်ခဲ့လေးပြီတကားဥဒိဋ္ဌာဘဝင်စိတ်ကြအိယာမထာရခြင်းသည်သူဥဋ္ဌိတာလောဘဒေါသ మో ဟမအောင်းကောင်းစွာထာရခြင်းသည်ဟောတိတဝါချစ်ခဲ့လေးပြီတကား၄အိမေတ္တဒတတရာယက္ခာ เอตทิมานโดยัตตติโนตัปเปตันตรณันยันติตุณโนตัตตะอนุตตโรปันติบงดอนิโวทูลินตัอบบะโรมูโตเมสวะพะยาเอตทิมานโดกามะสิฏฐิมิโยตะโกณะปิเสงกุงถะตอยัตตติโนล้นซวาเมี้ยมะละฉายาจิโรจิกุงถะตัตตะตะดาดาบองเสดองตะทองอะยิตั่วจิกุงตอ ဒါပဲခတ်သိန်းကုန်တော့ဣမိရကဣနာဘလူအပေါင်းတို့သည်ဒါရှင်ဘုရားကိုတရဏပိုးွယ်လေလေအောင်အောင်းရာဟူ၍ညာတီးအကျွန်ုပ်တို့နှင့်တကားဓောကဥတ္တရာဘာဒရဏကိုကိုလုံးထုံ၍ခိုးလုံးစိကတ်ကြပါကုန်၏တော်ရှင်ဘုရားသည်နှောကျွန်ုပ်တို့ဤအနုတ္တရအတုမရှိလွန်껙ပြီသောတထာ ပထမအရိယဘုံတာကုန်းပြောက်နန်းကြီးစောင်းနိုင်အောင်ချီမြောင်းမဆသုံးမဓာတ်စွာဆရာတခင်ဥတိတ်တင်ကြီးဖြစ်တော်မူပါ၏။ငါတေမယဝိစရိတာမဂာမဂာမနဂာနဂာနမတ္တမာနာတံဗုဒ္ဓံဓမ္မတ္တသာသူတံမတံဗန္ဒီဘုံတော်နေဝွန်ခွန်လင်းတောက်ပါတော်မူသောမြတ်စွာဘုရား ဧမြာထోကျွန်းတို့သည်ဣတော်ဗတ္တာယယင်းဤမှာစ၍တန်ဘုဒ္ဓံတန်ဘုဒ္ဓဘာဝင်စသုံးလကထောထားရှင်တော်ဖျားဤမြပြပြောဟုယေစုဂုဏ်ဖြင့်ပြည်စုံထင်ရှားဟုမှတော်ဖျားအဖြစ်ကို၎င်းဓမ္မတမဘုနှစ်ပါးဓမ္မခဏ်ဟုဆေရန်ထင်ပေါ်တရားတော်ဤသူတ္တာမတင်စဟုမှထွက်ကြောင်းကောင်းတော်တရားဤအဖြစ်ကို၎င်း နမတမာနာတုံးလူရှင်ပင်ဒုထိတ်တင်းသတပ္ပညုတညာနဥက္ကံဇူမိုးပိုင်တိဘုန်းလိုင်ဖျာမှန်လညာဤမြတ်ဖြားစီနောစိမ့်ဒီကျော်တိသေဘောဓမ္မမြတ်ထွလကုစလည်းအစုံသုံးပါအစုံကောင်းခြင်းဂုံနှင့်ပြည့်စုံထင်ရှားပေါညွန်ကြ गे ဇစ်ပါအရိယ ยตังกาติยตังกาแลติกขะตุงยะจีมวออติเสซะลုံးซုံเป่นผုံผองโกอาโยนหนิโลอาติหมุ่ยอีโตสะติยะระนาตุงมีกุนยีติติอะมะปี้โกจะจีมวอมวะเมซุญญ้วยอูซอนถ่เก็บเตเลซงเต็นมี้เลยปิชวยเม็ดนูติโกปุโซนิพพานโซผิดจะกุนเลยกามา နယွာတစ်ခုမှဂာမနယွာတစ်ခုတို့၎င်းနဂာနတ်တောင်တစ်ခုမှနဂာနတ်တောင်တစ်ခုတို့၎င်းဝိစရိတာမလဲ့လယ်ပြဲစားသွာလာရွေးကြကြပါကုန်အံ့ဖျားသာတုသာတုသာတု